မြန်မာနိုင်ငံမှာအကြမ်းဖက်မှုတွေချက်ချင်းရပ်ပြီးတွေ့ဆုံဆွေးနွေးဖို့တရုတ်ထိုင်းနဲ့အာဆီယံအသင်းကတိုက်တွန်းနေပြီးမဲ့မြန်မာနိုင်ငံရဲ့လက်ရှိအခြေအနေကဆွေးနွေးဖို့နောက်ကျသွားပြီလို့နိုင်ငံရေးကဲခတ်တွေကပြောပါတယ်။မြန်မာနိုင်ငံမှာအကြမ်းဖက်မှုတွေဇက်တိုက်မြင့်တက်လာတဲ့ပေါ်အထူးစိုးရိမ်တာကြောင့်ချက်ချင်းရပ်တက်ပြီးတွေ့ဆုံဆွေးနွေးရေးလုပ်ဖို့အာဆီယံနိုင်ငံများ၏ဝင်ကြီးတွေကဧပြီ18ရက်နေ့ကကြေညာချက်ထုတ်ပြန်တိုက်တွန်းထားတာပါ။ထိုင်းမြန်မာနယ်စပ်ကင်းပြည်နယ်မြောက်ရီမြို့ကတိုက်ပွဲတွေနဲ့ပတ်သက်ပြီးမြောက်ရီတဖက်ကန်မဲဆောင်မြို့ကိုအရေးပေါ်ရောက်လာတဲ့ထိုင်းဝင်ကြီးချုပ်နဲ့နိုင်ငံသားရေးဝင်ကြီးတွေကလည်းမြန်မာနိုင်ငံကအခြေအနေကိုထူးဆိုးရင်ကြောင်းနဲ့သက်ဆိုင်သူအားလုံးအကြမ်းဖက်မှုတွေချက်ချင်းရပ်ပြီးတွေ့ဆုံဆွေးနွေးကြဖို့ပြီးခဲ့တဲ့သတင်းပတ်ထဲမှာတိုက်တွန်းခဲ့ပါတယ်။တရုတ်စီမံကိန်းကြီးတွေရှိနေတဲ့ရခိုင်ပြည်နယ်နဲ့တရုတ်မြန်မာနယ်စပ်ကချင်ပြည်နယ်ကတိုက်ပွဲတွေပေါ်စိုးရိမ်ပူပန်တာကြောင့်တွေ့ဆုံဆွေးနွေးဖို့တရုတ်အစိုးရကလည်းတိုက်တွန်းထားပါတယ်။လက်ရှိမြန်မာနိုင်ငံရဲ့အခြေအနေကဆွေးနွေးဖို့တိတ်နောက်ကျသွားပြီလို့နိုင်ငံရေးလေလာသုံးသက်သူဦးတန်းစုနိုင်ကပြောပါတယ်။အဲဒီတွေ့ဆုံဆွေးနွေးခွင့်ဆိုတဲ့ကိစ္စကအားလုံးလက်တွေ့ဆုံမယ်ဆိုတော့စစ်ကောင်စီရဲ့လက်မခံလို့တော်လိုင်းအင်အားကြီးကလက်မခံဘူး။နောက်တစ်ခုကအဲ့ဒါကဘာပြီးတွေ့ပြောလို့ရှိရင်နောက်ကျတယ်။အာဆီယံနိုင်ငံသားရေးဝင်ကြီးတွေရဲ့ကြေညာချက်နဲ့ပတ်သက်ပြီးစစ်ကောင်စီဘက်ကတစုံတရာထုတ်ပြန်ပြောဆိုတာမရှိသေးပါဘူး။တရုတ်ထိုင်းနဲ့အာဆီယံအသင်းကတွဲဆောင်ဆွေးနွေးဖို့တိုက်တွန်းနေတဲ့ပေါ်အမြင့်သဘောထားသိနိုင်ဖို့စစ်ကောင်စီပြောခွင့်ရဗိုလ်ချုပ်ဇော်မင်းထွန်းကိုအာဒဖီကတယ်လီဖုန်းနဲ့ဆက်သွယ်ခဲ့ပေမဲ့လက်ခံဖြေဆိုတာမရှိပါဘူး။လုံခြုံရေးအရာအမည်မဖော်လိုတဲ့စစ်တပ်အရာရှိဟောင်းတယောက်ကတော့ရွေးကောက်ပွဲအမြန်ဆုံးလုပ်ဖို့ပဲအာဆီယံကစစ်ကောင်စီကိုတိုက်တွန်းတင်တယ်လို့ဆိုပါတယ်။အာဆီယံလုံခြုံရေးအမည်ထားကတော့ပထမအဆုံးဒီကျွန်တော်တို့ဒီလက်ရှိကျွန်တော်တို့ဒီဘာပေါ်မှာနတ်ဆက်အဆူရအောင်ကျွန်တော်တို့အမြဲတမ်းရွေးကောက်ပွဲလုပ်ပါလို့တိုက်တွန်းရမယ်။မဖြစ်ဖြစ်တဲ့နည်းနဲ့လုပ်ပါ။ဒီလိုလိုရတဲ့နေရာမှာလုပ်ပါ။ပြီးတော့အရာတအားသူ့ရဲ့ပုံစံတကူထွက်လာပါသည်ဆိုတဲ့ဥစ္စာကတဘောဝကြလို့ဖြစ်နေတာ။သက်ဆိုင်သူအားလုံးပါဝင်တဲ့တွဲဆုံဆွေးနွေးရေးကတော့လက်ရှိမှာဖြစ်လာနိုင်တဲ့အခြေအနေမရှိဘူးလို့သူကဆိုပါတယ်။အမျိုးသားညီညွတ်ရေးအစိုးရရဲ့သမရယုံပြောခွင့်ရဦးကျော်စောကတော့ NUG နဲ့တိုင်းသားလက်နက်ကိုင်အဖွဲ့တွေ2024ခုနှစ်ဇန်နဝါရီ31ရက်နေ့ကထုတ်ပြန်ထားတဲ့ဘုံသဘောတူညီချက်တွေကိုစစ်ကောင်စီဘက်ကလိုက်နာမှတာအကြမ်းဖက်မှုတွေရပ်ပြီးတွေ့ဆုံဆွေးနွေးရေးဖြစ်လာလိမ့်မယ်လို့ RFA ကိုပြောပါတယ်2024ခုနှစ်ဇန်နဝါရီ31ရက်ထုတ်ပြန်ချက်မှာစစ်တပ်နိုင်ငံရေးမှာပါဝင်နေတာကိုအဆုံးသတ်ရေး2008ဖွဲ့စည်းပုံအခြေခံဥပဒေဖျက်သိမ်းရေးဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးနဲ့အသွင်ကူးပြောင်းရေးကာလတရားမျှတမှုဖော်ဆောင်ရေးတွေကိုဖော်ပြထားတာပဲဖြစ်ပါရှင်